ซิวซีเดียนี่พี่รอจะให้เจอซิวซีเดียนี่จะให้เจอไลฟ์บาร์เลยชิอารมณ์แม่มิงลาบาชิมิมิอารอมิมิชูบาโอเคมิมิอารอมิมิใครมาชิโอเคมิงลาบาทีนี้มิมิทีนี้ก็โอเคว่า TGIF ป่ะเนาะ TGIF Daily เนาะ Happy Friday Daily โอเค Happy Friday Daily โอเคครับครับบาซีซั่นนี้เนี่ยชิเลยแกชื่ออะไรคัสเตอร์มาริโอทีนี้ป่ะเนาะ TGIF Daily เลยဖြစ်တယ်บาซีซั่นนี้เนี่ยชื่อจะเลยไม่ติดอยู่ชิทีนี้อ่ะดิตะบัดตาเยป่ะเนาะอบั้นผีลูอกางซงป่ะเนาะอกางซงนี่เลยดูอ่ะครับอกางซงนี่เลยดูเราซื้อโลยามั้ยชิทีนี้ TGIF เลมาบลูซีซั่นนี้เนี่ยชื่อจะเลยไม่ติดอยู่ชิเมนูมาเลยซีซั่นนี้ชื่อเยเนาะโอเคมิมิโนมาซีซั่นชื่อแกแต่บาซีซั่นนี้ดิပြောပြပါဦးโอเคบาซีซั่นนี้เลยဆိုဒီနေ့อ่ะจ้ะတော့กว่าไม่จีญญาเว้ยเนมิมิโนแล่แล่ตะเป็ดเลยป่ะเนาะแล่ด้วยเลยโปจูပြီးတော့ยิงคงรู้อย่างครับเนาะจูပြီးတော့ยิงคงรู้อย่างดีไลเลยลื่นไล่ตาบาရှင်ดีไลเลยมาบลูမျိုးป่ะเนาะยิงคงใส่หลุชากว่าซีซั่นนี้ป่ะเนาะบลูป่ะเนาะซีซั่นนี้ป่ามะเลยป่ะเนาะบาลีนี่โหไล่ป่ามะเลยสัวเนาะจูပြီးတော့ยิงคงรู้อย่างบาရှင်โอเคป่ะဟုတ်เอเคนะဆိုလို့ရှင်มิมิโนก็อกูရန်ကုန်ရဲ့အကြီးဆုံးကဘာအဆင့်မီ CBC ကဟောပွားနေပြော live play လွှင့်နေတာပေါ့နော် live play လွှင့်နေတာပါရှင်ဒီနေ့တောက်ကြနေဆိုတော့ဟိုနေနောက်နေ့ရုံပရက်တွေအတွက်ကဲဖို့အတွက်စင်စင်ဖြစ်နေပြီလားအစင်စင်ဖြစ်နေပြီလားရှင်ဒီညတွေကဟုတ်ကဲဖို့အတွက်အစီအစဉ်ဖြစ်နေပြီလားမသိဘူးရှင်အခုတွေကလေဟုတ်အဲ့ဒါလို့ရှိရင်ကွာ relax လုပ်မယ်အပန်းဖြစ်မယ်ဆိုလို့ရှိရင်အဓိကကလိုအပ်တာလေးကအဓိကလိုအပ်တာလေးကဘာလိမ့်မဖြစ်မလဲဘာလိမ့်မဖြစ်မလဲကဲဘာလိမ့်မဖြစ်မယ်ထင်ကြလဲရှင်ကဲဘာလေးဖြစ်မလဲဆိုတဲ့ဥစ္စာကိုမမင်းနဲ့တူတူသွားကြည့်ကြမယ်เนาะသွားကြည့်ကြမယ်เนาะကဲမင်းနဲ့တူတူလိုက်ခဲ့ပေးပါအောင်ရှင်ဒီလိုက်ကြည့်ပေးပါအောင်ရှင်ကဲဘာလေးဖြစ်မလဲဆိုရင်ရင်ခုန်ကြမယ်เนาะကဲလိုက်ခဲ့ပေးပါရှင်ကဲအခုရောက်ရှိတဲ့ကောင်နာလေးကဘာကောင်နာလေးဖြစ်မယ်လို့ထင်ကြလဲထင်ကြလဲရှင်ဘာကောင်နာလေးဖြစ်မယ်ထင်ကြလဲကဲကြလိုက်ပါအောင်ရှင်ကဲเบเวอเรจลีบาครับเนี่ยแกเบเวอเรจลีบาเบเวอเรจลีมาบาลีนี่ตุ้ยอ่ะมั้ยสรุปแกทีนี้ TGIF เนี่ยอไลฟ์ผัดซงเบเวอเรจเนี่ยบาลีผิดมั้ยไม่รู้ရှင်บีอาร์ลีเว้ยบ่เออบีอาร์ลีเว้ยผิดไปโอเคป่ะဟုတ်บีอาร์ဆိုလို့ရှင်လေးမြင်ဟာ quality ကောင်းကောင်းလေးတွေတောက်ချင်တယ်ဗောနော်ဟာအဲ့လိုဘီယာမျိုးပါမလို့ free flow လေးတုံးဆောင်နိုင်ဘီယာလေးရှိတယ်ခင်ဗျာဘီယာလေးရှိတယ်နော်ဟုတ်ကဲ့ဟုတ်မြန်မာ CCD မှာဘီယာလေးတွေထားရှိပေးထားတယ်ဘီယာလေးတွေကလည်း free flow တုံးဆောင်လို့ရတယ်နော် free flow လေးတုံးဆောင်လို့ရပါရှင်ကဲဟုတ်ကဲ့ဘာဘီယာလေးများဖြစ်မလဲခင်ဗျာဘီယာလေးဖြစ်မလဲဆိုတော့ချက်တာကဲဘီယာ free flow ဟန်နီကန်နဲ့တိုက်ကားပဲဖြစ်ပါတယ်ခင်ဗျာဟန်နီကန်နဲ့တိုက်ကားပဲဖြစ်ပါတယ်ဟုတ်ကဲ့ဟုတ်အခုဟန်နီကန်တောင်းလားတိုက်ကားတောင်းပါတော့နော်ဟန်နီကန်နှစ်သက်တဲ့လူတွေဆိုလို့ရှိရင်ဟန်နီကန်လေးကိုတုံးဆောင်လို့ရပါတယ်ရှင်တိုက်ကားလေးတောက်ရတာနှစ်သက်တဲ့ကစတမာရီပေါ့နော်ကစတမာရီဆိုလို့ရှိရင်တိုက်ကားလေးတုံးဆောင်လို့ရပါတယ်ရှင်ကဲဒီဟန်နီကန်ဆိုလို့ရှိရင်နော်အပြင်မှာတုံးဆောင်မယ်ဆိုလို့ရှိရင်ဟိုတက်ခွက်တော့ဟုတ်ပေါ့နော်မင်းတို့ဈေးပေါ့နော်ဈေးရှိရပေါ့နော်ဈေးရှိရဈေးရှိရ1500 3000ဈေးရှိရအလောက်လောက်ထိအလောက်လောက်ထိပေးပြီးတော့မှတုံးဆောင်လို့ရတာအခုဒီလိုမျိုး premium quality နဲ့ပေါ့နော်premium quality နဲ့ဟောမင်းတို့ဒီဒီ honey gel လေးကိုတုံးဆောင်လို့ရမယ်ဆိုတော့အရန်ကိုအဆင်ပြေနော်အရန်ကိုလည်းပို့ပြီးတော့အဆင်ပြေရရှင်ဟုတ်ကဲ့ပါဟုတ်ကဲအားဆိုလို့ရှိရင်မင်းတို့ဒီ CU City မှာဆိုလို့ရှိရင် VR လေး free flow ရကြအောင်လေပြောပြသွားပြီပေါ့နော်ဟုတ်ကဲ့ဟုတ် VR လေး free flow ရသွားပြီဆိုတော့လေ VR နဲ့ live ဖက်မဲ့အရာတွေကဘာလေးများဖြစ်မလဲမသိဘူး VR နဲ့ live ဖက်မဲ့အရာလေးကဘာလေးများဖြစ်မလဲမသိဘူးရှင်ကဲချဲရကန်စတမားကြီးလေ VR နဲ့ live ဖက်တဲ့အရာဘာလေးဖြစ်မလဲဆိုတဲ့ဥစ္စာကိုတစ်ချက်လောက်ဟောမှတ်ပေးကြပါအောင်နော်ကဲ VR နဲ့ live ဖက်ဆုံးကဘာလေးဖြစ်မလဲရှင်โอเคป่ะဟုတ်အမီအားဆိုလို့ရှိရင်ဒီဘီယာနဲ့လိုက်ဖက်မဲ့နိဗ္ဗာန်ပုံလေးကိုခေါ်သွားပေးပါအောင်ခင်ဗျာအေးခေါ်ရတော့မို့လို့လားခေါ်သွားပေးရမယ်လေခေါ်သွားပေးရမယ်လေဆိုတာမင်းမင်းတို့နဲ့အတူချဲကက်စတမာတွေကလည်းရင်ခုန်နေပြီရင်ခုန်နေပြီအဲအဲကြောင့်မို့ဒီ Civic City မှာဘယ်လိုတနေလှုပ်ဝတ်တဲ့နိဗ္ဗာန်ပုံလေးရှိမလဲဆိုတဲ့ဥစ္စာကိုမင်းမင်းတို့တူတူသွားကြည့်ကြမယ်တူသွားကြည့်ကြမယ်နော်ဟုတ်ကဲ့ပါဟုတ်ဘာလေးဖြစ်မလဲဘာလေးဖြစ်မလဲဘာလေးဖြစ်မလဲအလေးမင်းတို့ကမလေးလည်းဖတ်ပေးပါမယ်ခင်ဗျာ။ကမလေးလည်းဖတ်ပေး။ဟုတ်ကဲ့ပါ။ဖတ်ပေးမယ်เนาะ။ဟုတ်ကဲ့ပါ။ကဲအဲ့ဒါမင်းဒီနားလေးမှာခဏရပ်ပြောမင်းတို့ကမလေးဖတ်ကြမယ်เนาะ။ကမလေးဖတ်ကြမယ်เนาะ။ဆော့ဆော့ရဲ့မင်္ဂလာပါကိုကြီး။ဟုတ်ကဲ့မင်္ဂလာပါကိုကြီး။ဟုတ်ကဲ့။ငန်းပေါက်လို့မရှယ်ပြီးတော့ဘူး။ Thank you ပါနဲ့ခင်ဗျာ။ငန်းပေါက်ပါဘူး။ဟုတ်အကန်ကောင်းတဲ့ချိန်ကြီးရောက်လာမှာပါရှင်။ဟုတ်ကဲ့ပါရှင်။ဟုတ်ကဲ့ပါဟုတ်။ไข่สาเด้ဟုတ်မင်္ဂလာပါရှင်မင်္ဂလာပါမင်္ဂလာပါမမတို့ရဲ့မင်္ဂလာပါညီမလေးဟုတ်မင်္ဂလာပါမဟုတ်
အာကိုအောင်ဒီဟာရဲ့ဂျင်းနီနော်အခုဟာလေတစ်ချက်တော့လေအစမပြေမှုလေးကိုလေမန်နေဂျမန့်လေးကိုတစ်ချက်လေးတင်ပြပေးပါမယ်ခင်ဗျာဘယ်လိုလေးဖြစ်သွားလဲဆိုတာလေးကိုလေတော့ customer service team ကြီးကနေပြီးတော့ဆက်တယ်ပြီးတော့ဆက်တယ်ပြပါလိမ့်မယ်ရှင်ဟုတ်ကဲ့ပါကိုဟုတ်ဟုတ်ကဲ့ပါအာဆိုင်မှာတဲ့တခြားသူတွေစားနေရတော့တဲ့ private team ရှင်လာလို့တဲ့အစားလေးပဲဖြစ်မင်းတို့တိတက်လေချစ်ပြေတဲ့ပါလိုက်တဲ့ဟုတ်ကဲ့ဟုတ်ပါမိမိတို့ကကြာလေတပတ်နဲ့တပတ်မတူအောင်လို့ပေါ့နော်ဟာချဲရဲ့ကန်စတမာတွေကိုတင်ဆက်ပေးနေတာပေါ့နော်တကယ်လို့အနောက်ရှက်ဖြစ်သွားရဲ့ဆိုလို့ရှိရင်လည်းဟာတောင်းမှမရနော်ဟုတ်ကဲ့ပါတကယ်လို့အနောက်ရှက်လေးဖြစ်သွားရင်လေခုလူလေးပြောပြပေးတဲ့အတွက်အကျဉျန်လေးပြီးရတဲ့အတွက်လည်းဟုတ်ကျေးဇူးတင်ပါတယ်ရှင်ခုလူလေးပြောပြပေးလို့လေဟုတ်ကဲ့ပါဟုတ်အာမမစိင်းနဲ့ဟုတ်ကဲ့ပါမမမင်္ဂလာပါရှင်ဟုတ်ပါမဟုတ်ဆုံးစံအတိုင်းနဲ့ share ထားလိုက်ပြီမိမိတို့ရေဟုတ်ကဲ့ပါမမဟုတ်အာတင်ကြီးတဲ့တက်ကဘလိုဝယ်ရတာလဲရှင်ဟုတ်အာမိမိတို့ကလေဟာမိမိတို့ရဲ့ customer service team လေးကိုကျွန်တော်ဆက်တယ်ခိုင်းလိုက်ပါမယ်နော်ဟုတ်ကဲ့ပါ customer service team လေးကိုဆက်တယ်ခိုင်းလိုက်ပါမယ်ရှင်အာကိုအောင်ဒီဟာတဲ့ကိတ်မုတ်သားတဲ့နေရာမှာတောင်းနေရတယ်အခုရွာလေးဟာကျွန်တော်ကိတ်မုတ်ကလေးရတော့ပေါ့နော်ဟာ freezer ထဲမှာထည့်ထားတာမဟုတ်တဲ့အကြောင်းဟိုနည်းနည်းလေးလီလေးနည်းနည်းထိတွေ့တာနဲ့ကိတ်မုတ်ကလေးကမာတတ်တယ်ပေါ့နော်ဟာတကယ်လို့ဟာစားရအဆင်ပြေခဲ့ဦးဆိုလို့ရှိရင်လေကျွန်တော်ဘက်ကဟာအနည်းငယ်လည်းတောင်းပန်ပါတယ်နောက်တော့အာလိုအပ်တာတွေကိုလည်းလေကျွန်တော် customer service team ကနေဆက်တယ်ပြီးဖြည့်ရှင်းပေးပါမယ်เนาะဆက်တယ်ပေးပါမယ်ရှင်ဟုတ်ကဲ့ပါဟုတ်ကဲ့ပါဟုတ်အာကိုရန်နိုင်ဘူးတဲ့ကိုရန်နိုင်ဘူးတဲ့အဲစိတ်ကြိုက်လာတော့အောင်မယ်တဲ့ဟုတ်ကဲ့ပါစိတ်ကြိုက်လာတော့အာလာတော့အောင်မယ်ဆိုလို့ရှင်ကဲအဲအခုပဲလာခဲ့လိုက်တော့เนาะဟုတ်မမစိုင်းနဲ့လာကုန်လာမင်းเนาะဟုတ်ကဲ့ပါမရေညွန်နေမယ်เนาะမဟုတ်ကျားအောင်နဲ့နာမည်ခေါ်ပေးပါအမင်္ဂလာပါမကြီးဟုတ်ပါပါမင်္ဂလာပါရှင်ကဲအားဆိုလို့ရှိရင်ပါမင်းတို့ကွန်မန့်လေးဖတ်ပြီးသွားပြီပေါ့နော်အခုဟာဘီယာလေးနဲ့လိုက်ဖက်မဲ့ဥစ္စာလေးကဘာလေးများဖြစ်မလဲခင်ဗျာလိုက်ဖက်မဲ့ဟာလေးကဘာလေးဖြစ်ကြမလဲမသိဘူးရှင်နာမည်ခေါ်ပေးပါတဲ့ဟုတ်ကဲ့ပါမမင်္ဂလာပါရှင်မထက်တက်အောင်ရေဟုတ်ကဲ့ပါကဲအဲ့တော့ဒီဘီယာနဲ့အလိုက်ဖက်ဆုံးကဟာလေးဖြစ်မလဲဆိုတော့ဘာလေးဖြစ်မလဲမင်းတို့ခုံနေဒီကရောက်ကြရဲ့ဖြေကကရောရောโอเคအာတစ်ချက်လောက်ကောင်းတာလေးကိုမင်းတို့ပြပေးမယ်နော်โอเคပါဟုတ်ကဲ့ပြလိုက်ပါအောင်ရှင်ကောင်းတာလေးပြလိုက်ပြီးပါအောင်ရှင်ကောင်းတာလေးကတော့โอเคကောင်းတာလေးကတော့ first one barbecue ကောင်းတာလေးပါ barbecue ကောင်းတာလေးပဲဖြစ်ပါတယ်ရှင်โอเคပါဟုတ် first one barbecue ဆိုတော့မင်းကြီးရဲ့ဘာညာအာရလောက်လည်းမသိဘူးနော်ကဲမင်းတို့နော်အဲဒီဘီယာနဲ့အလိုက်ဖက်ဆုံးကကဲဘာဘီကျူလေးပဲဖြစ်ပါရဲ့ရှင်ဘာဘီကျူလေးဘာဘီကျူလေးမှာဘလိုဘာဘီကျူလေးတွေရနိုင်မလဲဘာဘီကျူကောင်းတာလေးကဘလိုမျိုးလေးလဲဆိုတာကဲဆက်ပြီးတော့မင်းတို့နဲ့အတူတူကြည့်လိုက်ကြရအောင်ကြည့်လိုက်ကြရအောင်ကဲမင်းတို့ကလေဟာဟော့စီးဘူးစီးပြီးပေါ့နော်စီးဘူးစီးပြီးဆိုတော့စီးဘူးတွေမဲ့အမေဆုံးခင်းချင်းထားမှာမဟုတ်ဘူးခင်းချင်းထားမှာမဟုတ်နော်ဟုတ်ပါလီမင်းတို့စီမှာကတော့စီးဘူးအပြင်ကိုတခြားတသားဝက်သားတွေလည်းခင်းချင်းမိထားသေးတယ်မျိုးသားဆက်စုံနေတဲ့ကိုခင်းကျင်းပြီးတာဟုတ်ဟုတ်စီးဖူစီတီဆိုပြီးတော့စီးဖူကြည့်ပဲရမယ်လို့မထင်လိုက်ပါနဲ့နော်အစုံကိုခင်းကျင်းပြီးတာလေစီးဖူပြင်အစုံဆက်စုံလေးလေးကိုရနိုင်ပါတယ်ရှင်ဟုတ်ကဲ့ဟုတ်အာနောက်ပြီးတော့ဒီနေ့ကတောက်ကြနေဆိုတာလေနောက်အားလည်းရက်ကလေးမှာမကြောက်တဲ့အပန်းဖြည့်ခြင်းနဲ့ချဲရတဲ့သူနဲ့အပန်းဖြည့်ခြင်းနဲ့ဆိုလို့ရှိရင်တော့လေကဲမင်းတို့ရဲ့ဒီစီးဖူစီတီဟော့ပေါ့ဟော့ပေါ့လေးရှိပါတယ်ရှင်ဟုတ်ကဲ့ပါစီးဖူစီတီဟော့ပေါ့မှာလေးဦးမင်းရဲ့အာငွေတားမိတာပေါ့နော်ငွေသင်းတော့ကတော့3,500 ဝက်ကင်လာရောက်သုံးဆောင်ရဆိုလို့ရှိရင်အဲ3,200နဲ့သုံးဆောင်လို့ရမှာ3,200နဲ့အဲ့ဒီအပြင်ပေါ့နော်အဲ့ဒီပြင်မင်းတို့ပေါ့နော်အဲတစ်ကက်လေးဝယ်ယူမယ်ဆိုရင် 2,900 နဲ့စီးဖူးစီးတီတစ်ကက်လေးဝယ်ယူလို့ရမှာပါရှင်2,900နဲ့ဝယ်ယူလို့ရတယ်ဩမင်းတို့လေအပြင်မှာဝင် premium quality hot pot တွေသုံးဆောင်မယ်ဆိုလို့ရှိရင်နော်ဒီဈေးနဲ့မရဘူးအနည်းဆုံး5,600ကနေစတာဟုတ်ကဲ့ premium ဟို quality hot pot ကိုစားကျင်နေဆိုလို့ရှိရင်တကယ် luxury ပေါ့နော် luxury hot pot ကိုသုံးဆောင်နေတယ်ဆိုလို့ရှိရင်မင်းတို့တကယ်ပေါ့နော်ဟို5,000ကျော် 6,000 ကျော်ပေးစားရတယ်ပေါ့နော်အဲမင်းတို့စီးဖူးစီးတီမှာဆိုလို့ရှိရင်အခုဆို3,000ကျော်နဲ့သုံးဆောင်လို့ရပါဘူး luxury hot pot ကိုဟုတ်တယ်အဲ3,000ကျော်နဲ့ကိုမှရှိသေးရဲ့မင်းတို့စီးဖူးစီးတီရဲ့စင်နိုင်းမြစ်တားရင်နဲ့အခုဆိုလို့ရှိရင် 2,900 နဲ့တစ်ကက်လေးကိုရောင်းချပေးနေတယ် luxury hot pot ကိုဒီ 2,900 လေးနဲ့သုံးဆောင်လို့ရမှာရှင် premium quality hot pot luxury unit experience ဟုတ်တယ် luxury feeling ကိုရရှိစေဖို့အတွက်ဒီ
2,500 ရာဒီနဲ့ကျူတင်ဝယ်မယ်ဆိုလို့ရှိရင်ဟုတ်ကဲ့ပါဟုတ်အားဆိုလို့ရှိရင်ကျွန်တော်တို့2,500ရာကိုရတက်ကလီဝယ်စင်နေဆိုလို့ရှိရင်တော့ အဲကျွန်တော်ရဲ့ Facebook ซิบุซิดีฮอตพอตเกลียยางงงมาตะซายเนี่ยตีแตกโอเคครับมินุเปียวนี่ล่ะเลยสกาเปียวนี่ล่ะเลยโอเคอ่าสรุปရှင်เลิกนี่เนี่ยตัดติดจักไล่อ่ะอ่าทีนี้ก็แฟซซุนบาร์บีคิวคือเรามินุก็เนี่ยบาร์บีคิวอกินนี้ดิอกินนี้ตอกยานี้ญามาบียาลีเนี่ยต้วยแฟซะคือเราต้องส่งลงยาเมอกินนี้ดิปะจักมั้ยเนาะจักจักมั้ยเนาะโอเคครับโอเคมินุงาบ้ามาหอบมีงาบ้าโอเคบาทีนี้จับส่งนี้ดิก็บลูมีนี่ละไปหาเลย โอเคครับโอเคครับดีนี้จับส่งนี้ดีอ่ะบลูมีนี่ละไปหาเลยโอเคครับโอเคครับดีจับส่งนี้ดีอ่ะบลูมีนี่ละไปหาเลยโอเคครับโอเคครับดีจับส่งนี้ดีอ่ะบลูมีนี่ละไปหาเลยโอเคครับโอเคครับดีจับส่งนี้ดีอ่ะบลูมีนี่ละไปหาเลยโอเคครับโอเคครับดีจับส่งนี้ดีอ่ะบลูมีนี่ละไปหาเลยโอเคครับโอเคครับดีจับส่งนี้ดีอ่ะบลูมีนี่ละไปหาเลยโอเคครับโอเคครับดีจับส่งนี้ดีอ่ะบลูมีนี่ละไปหาเลยโอเคครับโอเคครับดีจับส่งนี้ดีอ่ะบลูมีนี่ละไปหาเล
โอเคဟုတ်အဲ့ဆိုလို့ရှိရင်စောက်စုံလေးညာဒီတိုင်းအကောင်လိုက်ရုံနဲ့ဖြစ်ပြမလို့တော့ပဲနဲ့ပေါ့နော်ခွဲပြီးထားရဆိုတော့တုံးဆောင်ရလည်းလွယ်တယ်နောက်ပြီးတော့ကိုယ်ချက်နဲ့တက်ရအရသာလေးရအောင်အချင်းလေးအမုံလေးနဲ့တွဲစားလို့ရတယ်ပေါ့နော်နောက်ပြီးတော့လေအာမင်းမျိုးဟိုနဲ့တခုပြောပြရစရာရှိတယ်ဟုတ်လားမင်းတော့စောက်စုံလေးတရားကြတော့လေသူကထင်းတင်းရထင်းတင်းရခက်ခဲတယ်ပေါ့နော်စားပါ့ပြင်နေစားလဲဖြစ်တယ်စားပါ့ပြင်နေစားရထင်းတင်းရတာလဲခက်ခဲတယ်ပြောပြပါဦးဟုတ်အဲ့လိုဆိုတော့လေသူရဲ့လိုချင်တဲ့အပူချိန်ပေါ့နော်တန်ကိုချာလေးကိုတေချာလေးထင်းတင်းနိုင်မှာဒီစောက်စုံလေးကဟိုတာရှိခံတာပေါ့နော်တာရှိခံတယ်တော့ဘယ်မဟုတ်ဘူးပေါ့ဟိုလက်သက်တုံးဆောင်နိုင်တာပေါ့ဒါပေမဲ့ဟိုသူ့ကိုလေလိုအပ်တဲ့သူနဲ့အပူချိန်မရဘူးဆိုလို့ရှိရင်သူကပုတ်သူလွယ်တယ်ပျက်စီးလွယ်တယ်ဟုတ်ကဲ့တောက်ကုန်တို့ကရှားပါးရဲ့ပြင်နေကြတယ်မှလည်းပါတယ်အဖြစ်မှတုံးဆောင်မယ်ဆိုလို့ရှိရင်တန်မိုးကြီးမြင့်တယ်ပေါ့နော်တန်မိုးကြီးမြင့်တဲ့ဥစ္စာကိုဒီတိုင်မှာပေါ့ဟိုစိတ်မှုစီကြီးမှာတစ်ခါယူနှစ်ကောင်လုံးနဲ့အချိန်အကန့်သတ်မှုပြီးစိတ်စိတ်တုံးဆောင်လို့ရတယ်ဟုတ်ကဲ့ဟုတ်ဘီယာလီးနဲ့ဘီယာလီးနဲ့ကြောက်ပုံနဲ့ဆိုရင်အရန်ကိုမိမ့်မိုက်နေမိမ့်မိုက်နေနော်ဒီကြောက်ပုံကြီးဆိုတာလေရှားပါးပင်လေစားထဲမှာလည်းပါတယ်ဒီကြောက်ပုံကြီးဆိုတော့မင်းမင်းတို့ဆိုင်မှာပဲရှားနိုင်တာနော်ဟုတ်ကဲ့ဟုတ်ဒီကြောက်ပုံကြီးကကြောက်လေမင်းမင်းတို့ဟိုရန်ကုန်မှာရှိတဲ့ဟော့ပော့ဆိုင်ကြီးထဲမှာတော်တော်များများမတွေ့ဘူးပေါ့နော်ဒီမင်းမင်းတို့ရဲ့စီဘူးစီတီမှာပဲဒီကြောက်ပုံလေးကိုခင်းချင်းမိထားတယ်ဖိတ်ချက်တင်းဆောင်လေးအောင်လုပ်ပေးထားတာပေါ့နော်တင်းဆောင်လေးအောင်လုပ်ပေးထားပါရဲ့ရှင်ဟုတ်ကဲ့ပါအော်မင်းတို့ဒီကြောက်ပုံလေးရကြတော့ပေါ့နော်တစ်ခါတလေကြလို့ရှိရင်တော့ဟိုပေါ့နော်ကောင်ရွယ်စားလေးရကြတော့ရာဒီဥလူအခြေအနေတွေနော်ပြီးတော့ supplier ပေါ့နော်အခက်ခဲလေးတွေအဲ့လိုကြောင့်တစ်ခါတလေကြလို့ရှိရင်တော့ရွယ်စားလေးတွေရတော့ပေါ့နော်အဲအဲ့လိုမျိုးလေးတော့ဟုတ်ဖြစ်တယ်ပေါ့နော်ဒါပေမဲ့မင်းတို့ဟုတ်မင်းတို့ဒီကြောက်ပုံလေးရကြတော့ဟိုပြောလို့ရှိရင်ကွာဒါလေးရကြတော့ဟိုထိမ့်သိမ်းရခတ်တယ်ဆိုရင်မင်းတို့နေတွင်းချင်း order လေးတွေကိုလေဟုတ်ကဲ့ဟုတ်တက်ခင်းပေးထားတာပေါ့နော်ဒီလိုကြောင့်ဟုတ်ဟိုကကြောက်ပုံဆောင်ကကြတော့လေဟိုပင်လေရှားပါပင်လေသားတွေမှာပါဝင်နေပေါ့နော်အဲ့ဒီအတွက်ကြောင့်ဟိုအမြဲတမ်းမရနိုင်ဘူးဒါပေမဲ့မင်းတို့စီးပူစီတီကကြတော့ share customer တွေကိုအလေးထားပြီးတော့ဒီနေ့မရလို့ဘယ်လိုပြောမလဲဒီ supplier မရဘူးဆိုလို့ရှိရင်တော့မှနောက် supplier နဲ့အဲ့လိုမျိုးလေးဆက်သွယ်ပြီးတော့မင်းတို့ဆက်သွယ်ပြီးတော့မှာယူပြီးတယ်ပေါ့နော်ဟုတ်လုပ်ပေးတယ်ပေါ့နော်ဟုတ်ကဲ့ဟုတ်အဲကြောက်ပုံဆောင်ရွယ်စားကြတော့လေတခါတလေပေါ့နော်ဂျီတက်ချင်းရေးကြချင်းပေါ့မူတည်ပြီးတော့ကြောက်ပုံဆောင်လေးရကြတော့အကြီးကြီးလေးကွာချားရတယ်ဒါမဲ့အကြီးကြီးကွာချားလို့ဆိုပြီးတော့နော်ဟိုအကြီးရတော့နည်းအသေးဆိုလို့ရှိရင်တခါယူ3កောင်4កောင်လုံးနဲ့လုပ်ပေးရဲအကြီးဆိုလို့ရှိရင်လည်းအဆင်ပြေအောင်လုပ်ပေးထားတယ်ပေါ့နော်ဟုတ်ကဲ့အဲဒီကြောက်ပုံဆောင်ဆိုလို့ရှိရင်လည်းအရန်ကိုရှားပါတဲ့ပင်လေစာဖြစ်တဲ့အတွက်ကြောင့်မလို့ဒ
ီကြောက်ဖြစ်ဆိုတော့မင်းမင်းတို့ဆိုင်ပါနော်မင်းမင်းတို့ဆိုင်ပါပဲရနိုင်မယ်ထင်တယ်နော်ဟုတ်တယ်မင်းမင်းတို့ဆိုင်တဆိုင်လေးပဲရနိုင်ဟုတ်ကဲ့ဆိုင်တိုင်းမှာတော့ဒီကြောက်ဖြစ်ဆိုတော့ကိုယ်မတွေ့ရအောင်နော်ဟုတ်တယ်နောက်ပြောလေမင်းမင်းတို့ဆိုင်ရကြတော့လေဘာဖြစ်ကျုပ်ကလေးတွေကိုကိုယ်နဲ့ကိုယ်တိုင်ကင်းကြမလို့ပဲနဲ့မင်းတို့ရဲ့ဒီစီတီကဝန်ထမ်းလေးတွေကပြင်ပေးထားရခင်ဗျာပြင်ပေးတာနော်အဲ့ဒီဟာကြတော့လေဟုတ်အဲ့ရကြတော့လေသူကအချိန်ပေးကြရမလို့တော့ဘောနော်ကြောက်ပုံလေးတွေကိုတုံးဆောင်ဖို့လွယ်တယ်အာတခါလေဂျူပြီးတော့တုံးဆောင်လို့ရတယ်ပေါ့ဂျူပြီးတော့တုံးဆောင်လို့လွယ်တယ်နော်ကြောက်ပုံကင်းလေးရနောက်တော့လေအာနောက်တော့ကြောက်ပုံအပြင်တခြားဟာတွေလည်းရသေးရဲ့နော်ဟုတ်ကဲ့ကဲကြည့်ပါဦးကောင်တာကြီးကလေမသိရင်နော်ဘာလို့ကျုပ်ကဘာလေးတွေကိုရောက်သွားသလိုပဲဒီမှာကြည့်ပါဦးရုံရုံလေးကိုချစ်စရာလေနော်ပန်းလေးပန်းလေးနဲ့ဟုတ်တယ်ဟုတ်တယ်ရုံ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 ရုပ်လေးချစ်စရာလေးအာဟုတ်ကဲ့ခင်ဗျာဟုတ်ဟောလေးကြောက်ပုံလေးရကြတော့လေအဲ့ဒီတက်ချင်ကြီးကြချင်းပေါ်မူတည်ပြီးတော့လေအကောင်ရွယ်သားလေးချင်းတို့နဲ့ကွာထားရပေါ့နော်အဲ့ဒီအတွက်ကြောင့်တကယ်လို့ဟိုဟာတီးခဲ့တယ်ဆိုရင်တော့မှဟိုဟာ3កောင်4កောင်နဲ့ထည့်ပေးရဲနောက်ပြီးတော့အချိန်အကန့်အသတ်မရှိဒီစားလို့ရရယ်နော်ဟုတ်ကဲ့ပါကြောက်ပုံလေးတီးလို့ရှိရင်မင်းတို့နောက်တစ်ခါကျရင်ကြောက်ပုံလေးကိုလေဒိုင်းလောင်ထားပြီးတော့မင်းတို့ဂျင်းစော့ခိုင်းလိုက်ဂျင်းစော့ခိုင်းလိုက်မယ်နော်ဟုတ်ကဲ့ဟုတ်အဲ့ကြောက်ပုံအပြင်ကိုမင်းတို့စားရရဥစ္စာလေးလည်းကျွန်တော်ချက်ရတဲ့ကံစံမလေးကိုပြောပြပေးပါဦးပြောပြပါမယ်ဟုတ်ကဲ့စားရတဲ့ဟာလေးပေါ့နော်แกได้อย่างไรเลยว้าดูมาจิ๋วอ๋อมาจิ๋วจิ๋วเฮ้ยชีบัวกินเลยเนาะชีบัวกินเลยจิ๋วอ๋อดูมาชีบัวกินเลยม้วยอ่ะเว้ยอันน่ะเลยอ่ะดิอันน่ะเลยอ่ะม้วยเนี่ยมาจิ๋วอ๋อแกชีบัวนี่โหจ้าเหรอดิล่ะหว่าจนเราตันชินแล้วตัดหมดชีอ๋อเนาะจิ๋วเราอันยายต้องส่องหน่อยอ๋อกินไปท่าเลยเนาะโอเคครับเนี่ยหอบพี่อ่ะเลยအနက်လေးဆိုလဲမွေးညာပဲနော်မာလာနဲ့လေမာလာနဲ့လေမာလာနဲ့လေဟာဒါဆိုရင်နော်မင်းမင်းခိုင်တို့လို့နော်ခိုင်တို့လို့အဆက်ကြိုက်တယ်ရေပွေးလေးလေးကြိုက်တယ်ဆိုရင်ကိုရောတင့်တယ်ဟုတ်ကဲ့ဟုတ်ဟာအဆက်ကြိုက်တဲ့ short video ကြီးဆိုလို့ရှိရင်ဒီ Johan ရေပွေးกินလေးကိုတောင်းဆောင်နေဆိုလို့ရှိရင်တော့ Timmy Quick Timmy Quick နော်အဲ့ရေပွေးလေးကလည်းစားလိုက်တဲ့အခါမှာမာလာရတာလေးနဲ့ရေပွေးထွတ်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 ရတာလေးနဲ့ဆိုအရင်ကနော်ဒီဒီနာလေးနဲ့လည်းလိုက်ဖက်တယ်နော်တအားပေါ့ဗျာဟုတ်ကဲ့ပါတကယ်ပြည့်စုံနေပြီ GIF ကဟောရေပွေးလေးတွေကိုလည်းဒီအဲ့လိုကူကူနူးနူးလေးလေးတောင်းဆောင်လို့ရတယ်ဟုတ်ဒီဟိုနေဒီဒီဝင်းလေးတွေလည်းတုံးဆောင်လို့ရတယ်ဟုတ်ပြီးတော့လည်းမင်းတို့ကကပြထားခဲ့တယ်ပေါ့နော်ဟုတ်မင်းတို့ကကပြထားခဲ့တယ်တောက်ဆုံးလေးတွေလည်းတုံးဆောင်လို့ရတယ်ဟုတ်အဲ့ဒါဆိုလို့ရှိရင်သူကနှစ်မျိုးတော့ဖြစ်သွားတယ်ပေါ့နော်ဟုတ်ကဲ့ဟုတ်အာတဲ့နဲ့နောက်ထပ်ဆိုဗာလီတွေညာရအောင်လဲဆိုတဲ့ဥစ္စာတွေတစ်ချက်လောက်ခင်းပြကြမယ်နော်တို့တွေဟုတ်ကဲ့ပါဟုတ်ဖြည့်ကြရအောင်ကဲကျွန်တော်ကစီဆောင်တာလေးပါနော်ဒီမှာတုံးဆောင်တဲ့အားဖြင့်အားဖြင့် customer တွေညာတော့လေမင်းတို့ခဏလေးပါနော်မင်းတို့တော့ခင်းနေမိတ်ဆက်ပြီးပါတော့ခင်းနေမိတ်ဆက်ပြီးပါဟုတ်ခဏလေးတောင်းပေးပါနော်ဟုတ်ကဲ့ဟုတ်မင်းတို့ဒီနောက်တုံးဆောင်နေချိရတဲ့ customer တွေကိုလည်းဟုတ်လွတ်လွတ်လပ်လပ်လေးတုံးဆောင်ခြင်းလို့ပါဟုတ်ဟုတ်အားဆိုလို့ရှိရင်မင်းတို့ကလေဟိုဒီတောက်ကြနေလေးမှာပေါ့နော်အခုလိုဟိုဘီယာလေးလည်းတောက်မယ်အကင်လေးလည်းစားမယ်ဘီယာလေးတစ်ခိုက်အကင်လေးတစ်ခိုက်ပေါ့နော်แกทําไมเนี่ยฉะนั้นโหแชร์แกสเตอร์มาเลยดิฉะนั้นจะไปบ่าวอะกูรู้ซ้อมๆเนี่ยต้องส่องกินเนี่ยสมมุติอย่างป่ะเนาะซ้อมๆเนี่ยต้องส่องกินเนี่ยสมมุติอย่างเงี้ยมึงโนดีซิมูจีดีหอบบ่เลยสิบาดิซิมูจีดีหอบบ่เรามามึงโนป่ะเนาะอะกูสมมุติอย่างติ๊กเก็ตเลยเวอยู่พี่แล้วเลสซินหอบบ่โหติ๊กเก็ตเลยเวอยู่พี่แล้ว9,900เนี่ยต้องส่องเลยมาบาโอเคป่ะโหติ๊กเก็ตเลยကျိုးပြီးတော့ဝင်လို့ရတယ်ပေါ့နော်ဟုတ်ကဲ့ပါဒီနေ့ကဝင်လိုက်လို့ရှိရင်စနေတနင်္ဂနွေတိုက်တဲ့ရက်လာစားလို့ရစနေတနင်္ဂနွေမှာမဟုတ်တနင်္ဂနွေနေ့ကနေပြီးတော့တနင်္ဂနွေနေ့ထိတိုက်တဲ့ရက်လေးလာစားလို့ရပါတယ်နောက်မို့လေတငယ်ချင်းနေတယ်တငယ်ချင်းချင်းချီလို့ရမယ့်အစီအစဉ်တစ်ခုရှိသေးတယ်အစီအစဉ်တစ်ခုရှိသေးတယ်နော်သူကဗာလဲတော်လေးဘိုင်ဒန်ကတ်ဝမ်ဘိုင်ဒန်ကတ်ဝမ်လေးဟုတ်ကဲ့ဟုတ်ဘိုင်ဒန်ကတ်ဝမ်လေးစီဖူးစီတီအပလီကေးရှင်းလေးကိုဒေါင်းလောက်လို့ဒေါင်းလောက်လုပ်ပွဲလို့ဆိုလို့ရှိရင်မင်းတို့တစ်ကက်လေးတွေဝယ်တစ်ကက်လေးဝယ်ပြီးတော့အဲတငယ်ချင်းတွေ၁၀ရောက်10ယောက်ပေါ့နော်10ယောက်သူကြီးလာရင်တော့ဒဇောင်းက free ရအောင်ပါပါနော်ဒီအဲ့ဒါဆိုလို့ရှိရင်လေ11ယောက်တူတူလာပြီးတော့ဟောတစ်ယောက် free ကချက်ချင်းသုံးလို့ရတယ်ချက်ချင်းသုံးလို့ရတယ်ချက်ချင်းမသုံးချက်ချင်းမသုံးချင်ဘူးပေါ့နော်ချက်ချင်းမသုံးချင်ဘူးဆိုလို့ရှိရင်လေသူ့ရဲ့ပေါ့နော်အဲတက်တန်းလေးက2,000အထိရှိရာဆိုတော့အေး free ရတဲ့ကူပွန်လေးကို2,000အထိမှာစိတ်တည့်ရလေးလာစားလို့ရသေးတယ်ကဲအဆင်ကိုပြေနေရောအဆင်ပြေနေကဲအဲ့ဒါဆိုလို့ရှိရင်တောက်ကြနေလေးမှာလေအပန်းဖြေမယ်ဒါမှမဟုတ်လို့ရှိရင်နေ့ရက်တိုင်းမှာအပန်းဖြေခြင်းနဲ့ဆိုလို့ရှိရင်အမွေရည်3,500နေပြီးတော့အခုဝတ်ကင်လာမယ်ဆိုရင်3,200တိကက်လေးဝယ်မယ်ဆိုရင် 2,900 လေးနဲ့တုံးဆောင်လို့ရပါပါဟုတ်ကဲ့ပါအဲ့ဒါဆိုလို့ရှိရင်အခုတိကက်ကလေးကျိုးဝယ်ထားလိုက်ကြတော့နော်ကျိုးဝယ်ထားလိုက်ကြတော့နော်ဟုတ်ကဲ့ဟုတ်
ကဲအဲ့ဒါဆိုလို့ရှိရင်ခဏလေးဆောင်ပေးပါနော်ခဏလေးဆောင်ပေးပါဟုတ်အားပေးတဲ့ customer လေးတွေရောက်လို့ပါရှင်ကဲမိမိရေးတဲ့နောက်ကအဆန်လေးတွေကဘာလေးတွေလေးတဲ့ဩမိမိတို့အလားဆင်ထားတဲ့ဟာလေးတွေပါရှင်ကဲဒီမှာအလားဆင်ထားတဲ့ဟာလေးတွေပါဒီလိုပန်းလေးပေါ့နော်အမေတို့ကဆိုင်ရင်းကိုခန်းထဲထည့်ဝါလာအောင်ဆိုပြီးတော့အဲ့လိုမျိုးအလားလေးစင်ပေးထားရဲ့လုံးဝခန်းထဲလာတဲ့အပြင်စင်ကြီးကိုစီးပူစီးတီမှာပဲတွေ့နိုင်တာနော်ဟုတ်ကဲ့ပါဟုတ်ကဲအဲ့ဒါဆိုလို့ရှိရင်မိမိကရောဘီယာမျိုးသားဆိုလို့ရှိရင်ဘယ်ဘီယာမျိုးသားလို့ကိုနေတိုက်မိမိခံရဘီယာမတောက်ခံရဘီယာမတောက်ဟာဟဲ့ဘီယာမတောက်ဟမ်ဘီယာမတောက်ဘီယာမတောက်ကနေနော်ဒါကြောင့်ပတ်ကင်လို့ရှိရင်ပြောမယ်နော်ဘီယာမတောက်ဟိုဘီယာအနဲ့မခံနိုင်တာတောက်မှာအနဲ့မခံတာတောက်လိုက်တော့မကောင်းပါတောက်လိုက်တော့မကောင်းဟုတ်ကဲ့ပါဟုတ်ဒါမဲ့လေမင်းတို့ကကြတော့ဒီ live clip မှာပေါ့နော်အဲအကင်ဆောင်လေးမိတ်ဆက်ပေးမလို့ဒါမဲ့ခဏလေးတော့ဆောင်ပေးပါနော်ဆောင်ပေးပါရှင်ဟုတ်ကဲ့ပါဟုတ်ဟာမင်းတို့စီမှာလေအဲ့ဟိုဒီ premium quality ဟောပေါ်ရတာစစ်စစ်ကိုခံစားနိုင်နေတုံးဆောင်နိုင်နေနောက်ပြော့လေအခုလိုစုံလင်တဲ့အသားတွေပေါ့နော်မင်းတို့စီမှုစီကြီးမှာရနိုင်နေရနိုင်နေနော်ဟုတ်ကဲ့စီမှုဆိုလို့ရှိရင်တန်ရှင်းလက်ဆက်ပြီးတော့ဟိုဟာအရေးသွေးညင်းတဲ့စားတောက်တွေဟုတ်ကဲ့ဟုတ်ကဲ့စားတောက်တွေပြီးတော့မင်းတို့ဟိုဒီပေါ့နော်စီမှုစီကြီးမှာဆိုလို့ရှိလို့ရှိရင်ပေါ့နော်စီမှုစီကြီးမှာဆိုလို့ရှိရင်မင်းတို့စိတ်ထဲမှာတွေးလိုက်ရုံနဲ့ဟိုလုံးဝစားကျင်တဲ့ဟာတွေပေါ်လာတယ်လို့ပြောတယ်အဲ့လိုမျိုးလေးကိုခံစားစီရမှာတကယ်တခါကလေးဆိုလို့ရှိရင်တော့မင်းတို့ရွေးချယ်ရတာတော်တော်ဖြတ်တယ်ရွေးချယ်ရဖြတ်တယ်ဟုတ်စားကျင်တာတွေလည်းများနေတော့လေဘာလို့ရွေးရမလဲဒါလေးစားကောင်းလားဒါလေးစားကောင်းလားဒါမင်းဟောပေါ်စားတယ်ဆိုလို့ရှိရင်လေမင်းကတော့ဟိုအရေးအတွက်များတာထပ်ပေါ့နော်ဟိုအရေးအတွေးကောင်းတာလေးကိုပို့ပြီးရွေးချယ်တယ်နော်အကောင်းဆုံးဆိုတဲ့ဟာတွေကိုပဲရွေးချယ်ထားတာပေါ့လူတိုင်းရတယ်အဲ့စင်တော့မင်းတို့စီးခုစီးတိအဲဟောပေါ်လေးရှိပါတယ်ရှင်ဒီမမလားခင်ဗျာဟုတ်ဟုတ်ကဲ့ဟုတ်အဲဒီမင်းတို့စီဖူးစီတီမှာဆိုလို့ရှိရင်အဲဒက်ဇတ်ဆိုလဲဒက်ဇတ်နော်ဘာဘီကျူးဆိုလဲဘာဘီကျူးဘာဘီကျူးဆိုအပြင်မှာနော်သုံးဆောင်မယ်ဆိုလို့ရှိရင်မင်းတို့ဟိုပေးရတယ်ကွာဒီမှာဆိုလို့ရှိရင်အာဒူစုဒစီရရနိုင်တယ်အော်အင်ဝန်ရနိုင်တယ်ပေါ့နော်အော်အင်ဝန်သုံးဆောင်နိုင်တယ်ပေါ့နော်ဟုတ်ကဲ့အော်အင်ဝန်သုံးဆောင်နိုင်ပါတယ်ရှင်လာဆောင်မယ်တဲ့ဟုတ်ကဲ့ပါမှအလားတူပါနော်ဟုတ်ကဲ့ပါကဲအဲဆိုလို့ရှိရင်တော်ကြကြလို့ရှိရင်တော့လူရောရှင်းတော့ပြီခင်ဗျအဲဆိုရှင်မင်းတို့ကင်ကောင်နာလေးဘက်ကိုခဏလောက်ပတ်ကြည့်ကြရအောင်ဟုတ်ကဲ့ပါဟုတ်ဘာဖြစ်ဒီကောင်နာအဆန်လေးတွေကိုမိတာရှင်းနေဟုတ်ဟုတ်ကဲ့ပါအလားစင်ပြီးထားတယ်အလားစင်ပြီးထားဒက်ကိုရေးရှင်းလေးပေါ့နော်ကဲဒီလေးတွေလည်းရှိတယ်တခြားဘိုင်းဘူလေးအဲ့လိုမျိုးနော်ဟုတ်မင်းတို့ပြပေးမယ်နော်အဲ့လိုမျိုးအချောက်လေးပေါ့နော်ဟုတ်ကဲ့ပါအဲ့လေးကိုအလားစင်ပြီးထားပါရှင်ဟုတ်ကဲ့ဟုတ်ကဲအားဆိုလို့ရှိရင်အမေဘုကဘုလေးကလာပြီနော်โอเคดีมาตะเกียงเลยป่ะเนาะซ่องๆเลนๆเนี่ยฉิบาเลยคุณน่ะจ้ะรอมิมิว่าจ้าปะกินเลยไม่เสร็จไปตัวพี่ยิบวยกินเลยไม่เสร็จไปตัวพี่สรอกแกอะกูจ้ะรอชินบามิมิงะอะกูโลย้วยเฉยเนี่ยญาเนี่ยสาตี้ลีอยู่ไม่เสร็จพี่มั้ยคะเนี่ยสาตี้ลีဆိုလို့ရှင်လေเออဒီมาติอเมราလည်းยาတယ်နောက်ပြီးလို့ရှင်စက်သားလေးလည်းยาတယ်ဝက်သားလေးလည်းยาတယ်ခင်ဗျာဒီကလေးချီလေးတောင်းတာမစားဘူးဆိုလို့ရှင်လေအာတတားလေးလည်းရွေးချက်သာတောက်လို့ရတယ်ဒါမှမဟုတ်လို့ရှင်အမဲဟိုတနေ့မရုတ်အသားกินလို့ဝသားပြားกินလို့ခါလို့ရတယ်နော်မရုတ်အသားกินဆိုတာအစားအလီအာရှားဖားပင်လေးပြားထဲမှာပါတယ်သိလားမလဲဟုတ်ကဲ့ဟုတ်ရှားဖားပင်လေးပါအဲဒီမရုတ်အသားနော်ဒီမရုတ်အသားဆိုလို့ရှင်လေဒီခေါပေါ်ထဲမှာပေါ့နော်ခေါပေါ်ထဲမှာထည့်ပြီးတော့ခေါပေါ်ထဲမှာထည့်ပြီးတော့သုံးဆောင်လို့ဆိုလို့ရှင်နော်ဒီမင်းတို့ခေါပေါ်ထဲမှာထည့်ပြီးတော့သုံးဆောင်လို့ဆိုရင်သူကမရုတ်အသားလေးရကြတော့လေသေးတဲ့အတွက်ကြောင့်မလို့ခုတ်ခွဲလေးထည့်သွားလို့တယ်တကယ်နော်ပြတ်သွားတတ်တယ်ပေါ့နော်မရွတ်ဆိုတာလीစားလို့ရတဲ့ခယုပေါ့နော်ဒါမဲ့ခယုဆိုပေမဲ့ဟိုသူကဟိုထည့်ပြုတ်လိုက်တဲ့အခါကျလို့ရှင်ရှာမတွေ့ရဘူးဗျာဒီမှာဒီလိုလေးကြည့်နေတဲ့ဥစ္စာလေးရတယ်ဟာသူရဲ့အရာတော်ပို့ပြီးတော့ပေါ်နေတယ်နော်ဟုတ်တယ်ဒီမရွတ်သားဆိုတာကလည်းခင်ထားပြီးတော့မှသူရဲ့အရာတော်လေးကပို့ပြီးတော့ပေါ်နေတာရှင်ဟုတ်တယ်အရင်ကအစားကောက်မှာပါရှင်ဟုတ်နောက်ပြီးရလေးမင်းအာသူတတိယဝါတစ်ခုရှိတယ်ဗျာဟုတ်ကဲ့ဘာလို့လဲဆိုတော့ဒီအပြင်လေးတွေကိုညားပြီဆိုလို့ရှိရင်ဘယ်ကိုတတိယသွားလဲဆိုတော့ကဲကန်းချီနော်ဟုတ်တယ်ကန်းချီကိုတတိယသွားကန်းချီမှာဆိုလို့ရှိရင်ဒီဥစ္စာလေးတွေကလေဟိုဒီလိုလေးကိုင်ပြီးတော့စားလို့ကောင်းတယ်ပေါ့နော်နောက်ပြီးစားလို့လည်းကောင်းတယ်ဘီလိုတခန်းလို့လည်းရတယ်တခန်းလို့လည်းရတယ်ဟိုယူတမောင်ရရတာဝန္နာပါတဲ့ကောင်းမလေးတွေပေါ့နော်ကောင်းမလေးဆိုလို့ရှိရင်အဲဒီလိုအကင်ကောင်းတာလေးနဲ့အဲတမောင်လေးတွေရိုက်လို့ရတယ်နော်
ကဲပြီးတော့ကိုချဲတဲ့သူနဲ့အဲဒဗန်းစင်နဲ့ဆိုလို့ရှိရင်ဒဗန်းစင်နဲ့ဆိုလို့ရှိရင်လည်းဒီလိုလေးတွေကိုင်းရောအဲလက်ကလေးနဲ့ရှုပ်ရုံမတက်ဆန်တဲ့အတွဲလေးဆိုဒီလိုလေးရိုက်ကြတာပေါ့နော်ဟုတ်တယ်ဒီလိုဒီလာပြီဆိုလို့ရှိရင်အစားအသောက်တစ်ခုလည်းမဟုတ်ဘူးအော်ဒက်ရေးရှင်းအပြင်စင်ကြီးဟုတ်တယ်အဲ့ဒီအတွက်ဒီအဲ့ဒီအတွက်လည်းဟိုနင်းဖြစ်ပြီးသားတော့လေဂျပန်ကဆိုလို့ရှိရင်လည်းလုံးဝရှယ်ပဲနော်ရောက်သွားတာနဲ့ luxury feeling ကိုနော်တကယ်ကိုခံစားရရှိစီမှာ luxury ဘောလည်းတောင်းဆောင်လို့ရမယ်ဒီ luxury feeling နဲ့ကန်းချေရတာလေးပေါ့နော်ကန်းချေရတာလေးလည်းခံစားချင်တယ်ဆိုလို့ရှိရင်မိမိဒီ barbecue ဆောင်တာလေးလည်းရှိပါတယ်ရှင်ဟုတ်ကဲ့ပါအာမန်နီဝါထုံးနဲ့ကမာလေးတွေပြပေးပါလားမင်းတို့ရေးတယ်ဟုတ်ကဲ့ပါမကြီးပြပေးရနော်မိမိတို့နောက်လိုက်ကြလို့ရှိရင်ကြည့်နေတဲ့ဒီဟာလေးတွေကိုမိမိတို့ပြပေးပါမယ်ရှင်ဒီစုံစုံလေးလည်းပြပေးပါမယ်ဒီနေ့ကတော့မိမိတို့ live link နည်းလေးဆိုတော့နော်မင်းတို့အတူတူလေးနဲ့ဒီဘာမျိုးကောင်တာလေးပြပေးရအောင်။အော်နောက်ပြီးလေဒီလိုအကင်နေနဲ့တွဲဖက်စားဖို့အတွက်ရှိသေးတယ်။ရှိသေးတယ်နော်။ဟုတ်ကဲ့အဲ့ဒါတော့ဒီမှာသူ့ရဲ့ sock လေးရေပေါ့နော်။ sock လေးပါရှင်။ဒီမှာဆိုလို့ရှိရင်နော်ဒီမှာကြည့်ပါအောင် sock လေး။အာ तू ကကြတော့လေအချိုဆော့ခင်ဗျ။အချိုဆော့နော်။ဟုတ်ကဲ့ဟုတ်။အချိုဆော့ပေမဲ့ तू ကနော်အဲငေယူစင်းစင်းလေးနေဆိုတော့ချိုဆက်လေးပေါ့နော်။ဟုတ်ကဲ့ဟုတ်။ချိုဆက်လေးအနက်လေးရလဲနော်။အဲ့ဒီရလဲမွေးနေရတာနော်မွေးနေရပဲနောက်ပြီးဒီရကြောက်လေညီပဲညီရဲ့ညီပဲနှစ်ဆော်လေညီပဲနှစ်ဆော်လေညီပဲနှစ်ဆိုတဲ့အတိုင်းလေအဲစိတ်စိတ်လေးသုံးဆောင်လေးရတယ်ဟုတ်ဒါပေမဲ့တချို့ဟိုနင်ချဲ့ရဲ့ကန်စတမာတွေကြောက်လေညီပဲနဲ့တမ်းတိတ်တာတော့ပါလို့ဖြစ်ရပေါ့နော်ဟုတ်ကဲ့ဟုတ်ကဲ့ဒီမှာဒါလေးဆိုလို့ရှိရင်လေနော်မလာမုံလေးနော်မလာမုံလေးဟုတ်မလာမုံလေးမလာမုံလေးနဲ့လေတွက်ဖက်စားလို့ရပါတယ်ငါမမင်းတို့ရီပွဲကင်တွေကိုစားလိုက်ပြီးတော့ပေါ့နော်ဒီမလာမုံလေးတည်းထပ်ပြီးတော့ဖြူမဲ့ဆိုလို့ရှိရင်တော့ extra spicy လေးဖြစ်တာပေါ့ဟုတ်ပါတယ်ဒီလိုစီဂျင်အဲဆိုမျိုးလေးမှာကွာပေါ့နော်အဲชิลๆเนี่ยตะตะมิมิเลี้ยวเลยทาเกลุไม่อยากอูဆိုလို့ရှင်ตะตะมิมิเลี้ยวขอลาပြီးတော့ဒီလိုမျိုးအကင်လေးเนาะဟုတ်ကဲ့ဘာလို့လဲဆိုတော့အကင်လေးတွေဒီဝတ်သားပြားဆိုလည်းနူးနူးညံ့ညံ့စိတ်စိတ်လေးစိတ်စိတ်လေးเนาะနူးညံ့ပြီးတော့ဟုတ်ခလေးတွေလည်းစားလို့ရတယ်လူကြီးတွေလူကြီးတွေစားလို့ရတယ်ဟုတ်အရန်ကြိုက်တာအရန်ကြိုက်တာเนาะဟုတ်တယ်ဟုတ်ဒီမှာကြည့်ပါဦးဒါလေးဆိုလို့ရှင်လေမာအဲချက်သားစာတီးပေါ့เนาะစတားစာတီးလေးတွေဒီမှာကြည့်ပါဦးဒါလေးစာတီးစာတီးလေးဒီမှာဆိုမေသားစာတီးလေးเนาะဟုတ်ကဲ့ဟုတ်အာတက်သားစားတီးဆိုလို့ရှိရင်လေအဲ့လိုသူကဟိုသုံးဆောင်ရခနည်းပြောင်းလို့ပေါ့နော်သုံးဆောင်ကလည်းအဆင်ပြေတယ်ဒီမှာကြည့်ပါဦးမဟုတ်ဟိုနောက်ပြီးတော့လေဟုတ်နောက်ပြီးတော့လေသူကနော်ဒီမှာမရုပ်ကလေးနဲ့တွဲဖက်ထားပေးရနော်ဟုတ်ကဲ့မရုပ်အဲ့မင်းအဲ့ဟာပြောမလို့ဒီမှာမရုပ်ကလေးလीဒါသူမရုပ်ကအညီလေးတွဲဖက်ထားတယ်ဒီမှာဆိုလို့ရှိရင်မှတ်ရလို့ရအောင်လို့မရုပ်ကအစိမ်းလေးတွဲဖက်ထားတယ်ဟုတ်ကဲ့ဟုတ်ဒီမှာဆိုလို့ရှိရင်လေနော်အဲမှာအဲ့ဒါဆိုလို့ရှိရင်တော့ဒီစာသေးလေးဆိုတက်သားစာသေးဝတ်သားစာသေးအမေသားစာသေးဆိုဟိုနည်းနည်းလေးကမွှေးပြီးတော့အသားလေးရောနော်ပိုက်လိုက်ပါလေညံ့ဣစ္ဆတ်လေးဟုတ်ကဲ့ဟောမင်းမင်းကလေးဒီလားအသားကြီးဆိုလို့ရှိရင်လည်း import quality အသားလေးတွေတုံးပေးထားရပေါ့နော်တုံးပေးထားရနော်အဲ့ဆိုတကယ်မင်းမျိုးစီးဖို့ကြီးတရားစီးဖို့လည်းမရနိုင်တာမဟုတ်ဘူးနော်ဟုတ်တခြားစားပါတခြားစားပါရဲ့ import quality အသားတွေလည်းရနိုင်တယ်နော်ကဲအဲ့ဒါဆိုလို့ရှိရင်မင်းမင်းတို့ဟိုဒီTGI app game မှာ live fast zone လေးอ่ะเออ live fast zone เออ live fast zone ကိုပြောရမယ်เนาะ live fast zone เนี่ยมาเล่นพิมพ์เลยဒီလိုမျိုးအပြင်ကြီးအပြင်ဘာဘီကျူးကြီးအပြင်ပေါ့เนาะโอเคချက်တော့ချက်ရโอเคမင်းရောဒီနေ့တိုက်ကားလေးရေးထားပါတယ်မင်းရောဟန်နီကယ်လေးပါရှင်တောက်ကြအောင်ညာโอเคတောက်ကြပါအောင်โอเคအဲ့ဆိုလို့ရှိရင်ဒီလိုပေါ့เนาะအပြင်ကြီးရောအာဘီယာရောကိုအဆုံးနဲ့တောက်နိုင်တယ်ဟုတ်ကဲ့ဒါအဆိုလို့ရှိရင်တစ်ဟိုမင်းတို့နော်တစ်ကက်လေးကိုစီဖူစီတီတစ်ကက်လေးကို2900လေးနဲ့တုံးဆောင်လို့ရပါတယ်ရှင်ဟုတ်ကဲ့ပါဟုတ်အဆိုလို့ရှိရင်အခုပဲတစ်ကက်ကလေးဝယ်လို့ရတယ်တစ်ကက်လေးလို့ရတယ်ဟိုအကင်တွေကိုလည်းအဆုံးစားခြင်းနဲ့ပေါ့နော်စားခြင်းနဲ့ဆိုလို့ရှိရင်ကဲအခုလေးပဲတစ်ကက်ကိုကြီးလေးတာလမ်းဝင်လိုက်ပါကြီးလေးတာလမ်းဝင်လိုက်တော့ဘီယာလည်းနော် free flow နော် free flow နော်ဒီမှာ premium quality နဲ့ honey ကလေးပါပါပါတယ်ရှင်ဟုတ်ကဲ့ပါချီးရอ๋อมีนี่อ่ะแล้วเฉยๆเนี่ยพี่มิ้นโนอ่ะแล้วเฉยๆไม่ปี้ดูเนาะอ่ะคือว่าเบียร์นี้ก็ตอกลงไม่ได้คุณฮะแล้วเฉยๆก็เลยเฉยๆเนาะนอกมาเลยปะเนาะชูยิชูก็เปล่าเสียชีดีเลยอ่ะเปล่าซิปุซิดีมาไม่ย่าล่ะไม่ย่าล่ะตะคู่สิမရတာတခုရှိတယ်။အင်းမင်းတို့လိုရန်ကုန်မြို့ရဲ့အကြီးဆုံးစီးပူစီးပူတိုင်းမှာတော့မရတာရှိတယ်။မရတာ။ဘာများလဲ။ဝေးလာငါ။ဒီနေ့စားထဲမှာဆိုဝေးလာငါ။မင်းများတော့နောက်ပြီ။ဒီလိုအသားထဲမှာဆိုလို့ရှိရင်တော့စင်နရွက်တော့တို့။စင်နရွက်တို့ကြီးကန်းတောင်မှန်တော့တို့။အဲ့လိုမျိုးတောင်မှန်ရှားပါပြင်နေတာစီးပူတွေကိုစောစောနဲ့ခင်းပြထားရပေါ့နော်။ဒီလိုဝေးလာငါတော့မရနိုင်ဘူးပေါ့နော်။ဝေးလာငါလေးတော့မရဘူးနော်။ဟုတ်ကဲ့ပါဟုတ်အဲ့ဒါဆိုလို့ရှိရင်မင်းအော်မင်းတို့အခုဆိုလို့ရှိရင် live ပြန်လာနည်းနည်းဟို9 minute ပါရှိပါလိမ့်ပေါ့နော်ပေါ့နော်မင်းတို့အဲ
ချိန်လေးလည်းလင့်သွားပြီဟုတ်ဆိုတော့မင်းတို့ဟိုဟာ share customer တွေကို now like ပေးမှာလည်းပြန်ဆုံးလို့ရအောင်အဆုံးလေးတက်ပြီးတော့နှုတ်ဆက်လိုက်ကြရအောင်ဟို like လေးမှာလည်းနှုတ်ဆက်ကြမယ်နောက်ပြီး now like ပေးဆိုလို့ရှိရင်မင်းတို့နဲ့အတူတူဟိုပါဝင်ပေးဖို့ပေါ့နော်ဘယ်လိုစိတ်လှရှားစရာကောင်းတဲ့အစီအစဉ်လေးဘယ်လိုမျိုးပေါ့နော်မင်းတို့ကောင်နာလေးတွေပေါ့နော်အဲစိတ်ဝင်စားစရာကောင်းတဲ့ကောင်နာလေးတွေအရသာရှိရဲ့အစားအစာတွေကိုဘယ်လိုတင်ဆက်မှုပုံစံမျိုးလုံးနဲ့ဟုတ်ကဲ့ပါဟုတ်ဟုတ်တိဆက်ပေးမလဲဆိုတာမင်းတို့ရဲ့ live လေးကိုဆောင်ကြည့်ပေးပါအောင်ရှင်မင်းတို့ရဲ့ Seafood City page လေးကိုလည်းlike and share လေးလုပ်ပေးပါအောင်နော်ဟုတ်အားဆိုလို့ရှင်မင်းကြီးshare ကဖင်မာကြီးကိုနှုတ်ဆက်မဲ့အချိန်ရောက်ပြီနှုတ်ဆက်လိုက်အောင်တူတူအကောင်းဆုံးဆောင်မှုတွေအလန်းဆုံးပြင်ဆင်တွေအရသာရှိဆုံးအစားအသောက်တွေခင်မီစံတဲ့နည်းပညာတွေနဲ့ပြင်ဆင်ထားပြီး Luxury Hot Pot Experience နဲ့ Hot Pot ရတာစစ်စစ်ကိုခံစားရရှိနိုင်ဖို့ဒီဒီဒီကိုအရောက်လာခဲ့ပါနော်ဖိတ်ခေါ်လိုက်ပါရယ်နော်ဟုတ်ကဲ့ပါကဲဆိုမင်းတို့နောက်လိုက်ကြကြလို့ရှင်ပြန်ပြေးကြမယ်နော်နောက်လိုက်ကြပါမယ်ရှင်ကဲတတ်တာ